ဖုန်းပါဝါခလုတ်ကိုနှိပ်ဆရာမလို့ပဲနဲ့အခုလိုမျိုးဖုန်းကိုလက်ကကိုင်လိုက်တာနဲ့ဖုန်းစခရင်အော်တိုပွင့်လာအောင်အခုလိုမျိုးလက်ကနေချလိုက်တာနဲ့ဖုန်းစခရင်အော်တိုပိတ်သွားအောင်ဘယ်လိုလုပ်ရမလဲဆိုတဲ့နီလန်းလေးကိုဒီနေ့အမြောက်ပေးသွားမှာဖြစ်ပါတယ်နီလန်းလေးကအရန်ကုန်မှလွယ်ကူတာမို့ဗီဒီယိုလေးကိုအဆုံးထိကြည့်ပြီးတော့လိုက်လုပ်ကြည့်ပါဘယ်လိုလုပ်ရမလဲဆိုရင်ကျွန်တော်တို့ဖုန်းရဲ့ setting ထဲကိုသွားမယ်အပေါ်လေးကိုအနည်းငယ်ဆွဲတင်ပြီးတော့ဒီ lock screen ဆိုတဲ့စာသားလေးတွေကိုတစ်ချက်ထပ်ဝင်ပေးလိုက်ပါဒီနေရာမှာကျွန်တော်ဖုန်းရဲ့ထိပ်ဆုံးနာမှာရှိတဲ့ဒီ RASU rise to wait ဆိုတဲ့ဘောဒီခလုတ်လေးကပိတ်ထားလို့ရှိရင်အဲ့ခလုတ်လေးကိုဖွင့်ပေးလိုက်ပါဒါဆိုလို့ရှိရင်တော့ရသွားပါပြီကျွန်တော်ပြန်ပြီးတော့စမ်းပြပေးပါမယ်ဒါကျွန်တော်ရဲ့ဖုန်းကိုပါဝါပိတ်လိုက်မယ်ပြီးရင်ကျွန်တော်အောက်မှာချထားလိုက်မယ်โอเคကျွန်တော်ဒီမှာပါဝါခလုတ်ကိုကျွန်တော်မနှိပ်ဘူးเนาะမနှိပ်ဘဲနဲ့ဖုန်းလေးကိုကျွန်တော်ကင်လိုက်မယ်โอเคဒါဆိုလို့ရှိရင်တော့သူကအော်တိုပွင့်လာပါပြီကျွန်တော်ပါဝါခလုတ်ကိုမနှိပ်ဘဲနဲ့ဖုန်းကိုဒီမှာပြန်မပိတ်ဘူးเนาะဒီမှာကျွန်တော်အခုဖုန်းလက်ကနေချလိုက်မယ်โอเคသူ့ဘာသူဖုန်းကပြန်ပိတ်သွားပါပြီနီလန်းလေးကအရန်ကုန်မှလွယ်ကူတာမို့လိုက်လို့ကြည့်ဖို့အကြံပေးပါတယ်